โอเคมาแล้วตรีอยู่กันมาโอเคถ้าเราตรงสกุลเขายี่ยอมมาใส่เดี๋ยวเชียงปวยปวยก้อนนี่ละด้วยเนาะตาตาอีดูเยอะมาขันไม่เยอะไหนเนี่ยเต็มปวยบ่เนาะปัตมาปวยเราตาตาอีดูชงนาลูกเนาะที่ปวยเนี่ยไปเช่าปีปวยบ่ที่ว่าก็ต่อเส้นเป็นอะไรเนี่ยหัวว่าก็ตาตาอีฟรายดีไปเช่าปีปวยเนาะซาเบตเดียวทูปัสเอาขันปวยบ่เนี่ยเอามาเนาะตาตาอี ตีวันมาตรีวันมาเกี่ยวกับเสร็จแล้วดิดีกว่าเนาะตาจีเกี่ยวกับเสร็จแล้วดิยาวยาวโอ้วันพิจารณาเนาะตาตาอีดูตั้มมาตั้มตัวบ่าวี ออกมาเนาะเป็นอะไรวันโฟว์แบบเนี้ยวันโฟว์มาออกมาเนาะโฟว์วันแบบเนี้ยไฟเดือดสามปีป่ะ ก็มาเนาะเป็นอะไรเนี่ยนะวันโฟร์แบบเนี้ยก็มาเนาะวันโฟร์ป่ะก็มาเนาะตาตาอีโฟร์วันโฟร์วันป่ะฟรายเดย์ตาตาอีดูลิมต่อเส้นนู้นจำมาแบบเนี้ยก็มาเนาะเป็นอะไร One four. Okay, so then sabe pai tu la pi tete four one ma bia. Four one ma. Okay, Friday sabe le pai tu wa bia. No, so then sabe one four ba. Okay, so then sabe ka le pai tian tu wa bia. No, one four. Four one ma. ที่เป็นนี่ก็ต่อเนื่องเป็นอะไรมาเปล่าหรือว่าก็ฟรายดีเนี่ยตาตาอยู่ว่าไปเช่าไปกันเนาะซาเบตเดียวทูว่าเก๋เป็นอะไรเนี่ยปูเชียร์เราไปทัวร์ไปเจอด้วยไฟวันเพื่อตัวอยู่เก๋เป็นอะไรเนี่ยปีเชียงเวว่าเพื่อด้วยสิวันเพื่อตัวอยู่เนาะ ก็มาเนาะวันสิบบาทโอเคกูบาดเจ็บสอบไปยาวได้เปล่าเกตตัวเส้นสามปีบ้านเนาะเกตตาอีพังว่าพี่เด็กเด็กตัวเส้นนู้นจำไม่จำบีเนาะดูสิบบาทเปล่าเกตตาอีพังมีอะไรเนาะแต่เนี่ยปูนี่ โอเคตาเย่ผู้เชี่ยวเราไล่มาจ้าวเนาะสิทูบ้างเนาะสิทูบ้างโอเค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 โอเ
ော့အဖေညီရဲ့ကလေးလေးအတူလောက်တာလဲတကြောင်တော့အဲ့ကြောင့်မလို့မလာပြစ်လိုက်တာနော်နောက်တစ်ခေါက်မှစုံမယ်ဗျာနော်ကွန်မြူနီတီကဲပါပါဗျာပါပါဗျာနော်ကဲအဲ့တူနဲ့စိုက်ချဲပြီဗျာနော် Friday တော့ရှစ်မှတ်ဟိုဘက်ကတော်စင်တော့နှစ်မှတ်ပါဗျာအဲ့တူပါဒီနိုင်ဘက်ကစပုံးကြီးလာအဲ့ဆိုရင်ဟိုကပြည်တူးနဲ့ဟိုကလုတ်လိုက်ရေးဒီ
ကဲတတားကြီးတို့က၈မှတ်ဟိုဘက်ကတော်စင်တို့၅မှတ်ပါနော်ကဲ Friday ရဲ့ service ကတော့တလုံးထပ်ပေါ်ဝါဖြစ်တဲ့အတွက် 9-2 ဖြစ်သွားပါပြီ Friday ရဲ့ service ပါ9-2ပါဗျ9-2ပါ2 9ပါ9ပါကောင်းပါเนาะတတားကြီးခေါင်းတိုက်ပါเนาะတကယ် good တယ်ဗျ9 2ပါ9 2ပါမိပြီကောင်းပါเนาะတတားကြီးဖွားကြီးရတယ်တကယ်ကိုကျွတ်တယ်ဗျเนาะ10 2ဖြစ်သွားပါပြီเนาะမလား10 2ပါကဲဗင်လာရင်ရဲ့ပုံရှင်ကတော့ကျွန်တော်တလုံးလုံးလွဲချော်ွားဖြစ်တဲ့အတွက်11 2ဖြစ်သွားပါပြီเนาะ Friday တော့ကစက်တမတ်တော်စင်တော့နှစ်မှတ်ပါเนาะစက်တမတ်နှစ်မှတ်အမှတ်တော်တော်ကွာဟပါเนาะ39ကိုကွင်းဘာကားစီလန်ရောက်လာရဲ့အခုတက်စီလေးတော့ပထမချိန်နဲ့ငားခဲ့ပါเนาะကိုနောက်တစ်ချိန်ကျမှလိုင်းကားနဲ့လာပါเนาะပထမဆုံးအချိန်နဲ့တော့ပထမဆုံးအချိန်အဖြစ်တက်စီနဲ့လာပါเนาะအကြမ်းမအခုလမ်းနေပါလေတိပါလေเนาะနောက်တော့ကြည့်တော့ကောင်းပါတော့တတားကြီး11 2ပါဗျတယောက်တွေဆိုင်ပွဲမှာလက်ကိုရှင်နေမဲ့တင်မရှိတော့ဘူးလားတက်တယ်အခုလောလောဆယ်တော့မရှိသေးဘူးเนาะနောက်ဆုံးတော့ရှိလာမှာပါเนาะဘာလို့လဲဆိုတော့ကွာထဲတို့အသက်ကြီးွားတဲ့အချိန်ကြီးပါလေအပုံစံမျိုးเนาะဟိုးကောင်းပါเนาะတတားကြီးခလိုတလုံးကံွားကောင်းလုံးနေဗျာเนาะ11 2ပါ2 11ပါဗျာเนาะတော်စင်တို့စားပစ်ပါစာဘိတ်11 2ပါစာဘိတ်တပေါက်ထိုးပါเนาะဒါကတော့တယောက်ထိုးပါလေเนาะဒီဘက်က Friday ထိုးတယ်ဟိုဘက်ကတော်စင်ထိုးပါလေเนาะ11 2ပါကောင်းပါเนาะပင်လာတယ်2 11ပါဗျဒီပြီးတော့ပြိုင်ပွဲမသွားဘူးလားဆိုတော့ကိုကြီးမသွားပြီဘူးဗျကျွန်တော်ပေးဟိုပါခြေစားပတ်ကြောခြင်းကဘာပေးပြီเนาะအဲကြောင့်မလို့ကျွန်တော် national ပြိုင်ပွဲကြောဟုတ်တယ်သိမလွင့်ပြစ်လောက်တယ်เนาะကျုံတဲ့ခါတော့လွင့်ပါဗျအပုံစံမျိုးတကူတကိုက်တော့မလွင့်ဘူးဗျဘောင်းเนาะတတားကြီးတွဲ2ပါเนาะတတားကြီးတို့တမတ်တက်သွားပြီเนาะတွဲ2ပါเนาะဒါပထမပွဲတော့တတားကြီးတို့ရှုံးထားတယ်ဗျเนาะမိဗျာမိတတားကြီးကောင်းပါเนาะ Friday ရဲ့ဆယ်ချင်းထောင်ချင်းတတားကြီးရဲ့တက်ချင်းနေတော့တကယ်ကိုအတွဲညိတယ်เนาะဟုတ်တူးဖြစ်သွားပါပြီเนาะ Friday တို့73မှတ်ရောက်ပါပြီမိဗျာမိကဲကောင်းပါเนาะ Friday ကတော့ကိုပါသားကိုကံပြီးတော့ထောင်ပြီးတော့တမတ်ယူထားပြန်ပြီเนาะ Friday ကတော့ပိုက်6ပဲခွေးယူเนาะ Body game point 2ဖြစ်သွားတယ်เนาะ Friday game point ဟာ6ပဲခွေးယူကံနိုင်လားဟမ်ပြေမြင်သွားဟမ်အပေးနေပါလေကိုကျော်ကြီးကဲ point 2ပါနော်လိုက်ကွာကဲ2 point ပါနော်အမတ်ကတော့တော်တော်ကြီးကွာဟာတယ်နော်2 point ပါပထမပွဲကနိုင်ထားတယ်ဆိုမဲ့လေဒီဒုတိယပွဲစဉ်မှာတော့
Friday တော့အမှတ်များစွာကွာဟာပြီးတော့ဥဆောင်နေနော် 3 point ပါဟောဒီတို့တမှတ်တက်ပါပြီ 3 point ပါဗျကိုကမခတ်ဘူးလားအဲအကိုကြီးခတ်ပါတယ်နော်ကျွန်တော်ကောင်းပါနော်ဘယ်လာတယ် 4 point ဖြစ်သွားပြီနော်တော်စင်တို့တမတ်တက်ပါပြီ 4 point ပါဗျပါပါမေ့နေကောင်းပါနော်တသားကြီးရဲ့ဖွားကြီးရဲ့လက်အကျွတ်ကြီးပြန်နော် point 4ဘယ်လောက်ကြီးလဲဘရာသာကျွန်တော်မသိဘူးဗျကြီးရတော့ကျွန်တော်ဆော့ဆော့မှရောက်တယ်เนาะပထမပွဲတော့တို့ဒီဟာတော်စင်တို့နိုင်တာပဲเนาะကျွန်တော်ဒီတော်စင်တို့ပထမပွဲပြီးကန်ဒီမှာကျွန်တော်ရောက်တာမဟုတ်ဘူးအဲကြောင့်မို့တင်ပွဲလေးဖြစ်တော့ပါသနာချင်းလေးကြည့်အောင်ဆိုကျွန်တော်လွတ်ပြီးလိုက်တယ်เนาะခရီးရောက်မဆိုင်ကြီးပဲဖရိုက်ကြီးတယောက်တည်းမူးနေလုံးပြန်မိပြန်မိဖရိုက်ဒေးမီးလာပြန်မီးပြန်ပြီမီးပွိုင်4ပါပွိုင်4ပါဒီနေ့ဖြစ်သွားပြီဗျာနော်ကဲတတားကြီးဒို14မှတ်တော်စင်တို့4မှတ်ပါနော်ပွိုင်4ပါဟောမှာနော်ပင်လာတယ်4ပွိုင်ပါ4ပွိုင်ပါကဲ5 point ဖြစ်သွားပါပြီတော်စင်တို့တမတ်တက်ပါပြီနော် Friday အစွမ်းနေပြနေရဟုတ်တယ်ကိုကြီးတော့သူလဲပိုက်လျှောက်ပြီသူလဲနည်းနည်းပပလောက်တက်တယ်ဆိုတာပြတဲ့သဘောမျိုးပါခင်ဗျာအကြီးတော့သူမလောက်ပါဘူး point 5ပါဘာလို့လဲဆိုသူပိုင်ဆိုင်တာ fighter ကြီးကတသားကြီးဖြစ်နေနော်အဲကြောင့်မလို့တသားကြီးကတော်တော်ပြည့်စုံတဲ့ fighter လို့ပြောလို့ရနော်တောင်းမိပြန်မိကောင်းပါနော်ပြီးဆုံးပါ15မှတ်5မှတ်နဲ့တတိုင်းတို့ကတော့တင်းပွဲမှာတော့ပြန်လဲအနိုင်